တင်းရတဲ့အချိန်တွေရှိခဲ့ပါသလားတဲ့နော်ရှိတာပေါ့လူတိုင်းစီမှာဒီကလေးပြင်းတတ်တဲ့အချိန်ရှိတယ်ဒါပေမဲ့ပြင်းရတဲ့အချိန်တော့ရှိတယ်ဒါပေမဲ့ပြင်းတဲ့အချိန်မှာမလုပ်တယ်အလားရေးကြည့်နော်ပြင်းတယ်လေပြင်းတယ်ဆိုရင်မလုပ်တယ်ဒီကမိတ်ဆွေလည်းပြောကြည့်ကို့မှာပြင်းတဲ့အချိန်တွေဆိုမလုပ်ပြင်းမှလည်းဆိုမှဘာမှမလုပ်ချင်ဘာမှမလုပ်ချင်လို့ပြင်းတာအကျော်လည်းပြင်းလို့ဂိမ်းဆော့တယ်ပြင်းလို့တခုခုလုပ်လူတွေကပြင်းရင်သူတို့စိတ်ဝင်စားတာလုပ်တယ်ဒါမှမဟုတ်လည်းမလုပ်ဘူးပြင်းလို့ဘာမှမလုပ်ပဲထိုင်နေတာထိုင်နေရင်းနဲ့ကိုပြင်းနေတာအဲ့လိုလူမျိုးတွေလည်းရှိသေးတယ်နော်အဲ့တော့ပြင်းတယ်ဆရာတက်တက်ကြီးထိုင်ပြင်းတာတော့မဟုတ်ဘောနော်အနားယူဖို့အချိန်ပေးရတာလေးတော့ရှိတယ်ဆရာဒါ energy ကို manage လုပ်ရတယ်လူကမလုပ်ချင်တာဘာဆိုခွန်အားတွေရုပ်ရော့သွားတာတော့နော်ဟောမစားရပါရင်တင်ပြီးသွားပြီဆိုရင်နောက်အလုပ်တွေထပ်လုပ်ရမယ်ဆိုရင်ကြားရမှာအနားယူဖို့လိုတယ်ဒါထိုင်ပြင်းနေတာပေါ့အနားယူဖို့လိုတယ်နော်လူက action လာရဲဆိုရင်ခန္ဓာကိုယ်က science ပြလာတယ်အဲ့တော့ action နဲ့အနားယူဖို့လိုတယ်နားရမယ့်အချိန်မှာမရဘူးငါစူးစမ်းရမယ်နားလို့မဖြစ်ဘူးဆိုလို့ရှိရင်အတင်းဖြစ်ညစ်ပြီးလုပ်ရင်ခန္ဓာကိုယ်အတင်းခိုင်းရင်လည်းဆိုပါစို့အရန် action နဲ့အချိန်မှာအတင်းအလုပ်ကိုပြီးလုပ်တယ်မအိပ်ပဲနဲ့ဆိုရင်လုတော့လုနေရဒါပေမဲ့လူကလည်းနေလို့မကောင်းပြီးတော့အလုပ်ကလည်းမထီရဘူးဆိုတော့ခန္ဓာလေးပြနာလိုက်ဆိုတော့ပြင်းရင်လည်းအကောင်းဆုံးစီမံခံခွဲဖို့နော်မပြင်းတဲ့အချိန်မှာစာအုပ်ဖတ်တာနော်ပြင်းတဲ့အချိန်မှာတခုခုအကျိုးရှိရလို့ဟုတ်တယ်နော်ဆိုတော့အချိန်ပြည့်24နာရီ9ရက်ပတ်လုံးပြင်းနေတာမဟုတ်လူဝဲ24နာရီအချိန်နေတိုင်းမှာပြင်းတဲ့အချိန်လေးဆိုတော့ရှိမှာရှိရင်လည်းအပြည့်ဝပြင်းမလာနော်အကြာကြီးတော့ထိုင်မပြင်းအနားယူလို့ပြောတာပြင်းနေတာပြောတာမလုပ်ချင်ဘူးအဲ့လိုမျိုးမဟုတ်နော်စိတ်မပါတဲ့အချိန်လေးရှိမှာဒါပေမဲ့အလုပ်လုပ်ရတာစိတ်မပါရင်တခြားအရာစိတ်ပါရင်ပါနော်အဲ့တော့ကောင်းသောအရာပေါ်မှာလုပ်ပြီးရင်အင်တန်ရှင်ရေးလုပ်နော်အဲ့ချို့ကပြီးရင်တန်ရှင်မလုပ်ချင်တော့တချို့တွေပြီးလို့ရေမချိုးဆိုတာရှိရတယ်နှစ်ရက်လောက်ရေမချိုးတာသုံးရက်လောက်ရေမချိုးဘာလို့ရေမချိုးလဲပြီးလို့ရေမချိုးတာသူတို့လုပ်နော်ဆိုတော့ပြီးရင်ချင်းကလည်းမကောင်းပါဘူးပြီးရင်ဖြင်းတက်သွားတယ်ဆိုတာမျိုးရှိရလေဟုတ်တယ်မလားအဲ့တော့ပြင်းတဲ့အချိန်တွေလည်းရှိပါတယ်ဒါပေမဲ့ခဏအနားယူဒါပေမဲ့အကြာကြီးထိုင်ပြီးတော့เนาะအချိန်ဖြုံးနေတာမျိုးပြင်းကြီးချင်းလည်းမမွေးထားရင်တော့အကောင်းဆုံးပြင်းချင်းမွေးမြူထားရင်မွေးမြူရဲဆိုတာတပြည့်ပြည့်ကြီးလာပါပြင်းကြီးချင်းကြီးထွားလာရင်ပြင်းကြီးချင်းကကိုယ့်ဘဝကိုအနိုင်ယူသွားရင်လူပြင်းကြီးဖြစ်သွားတယ်เนาะဆိုတော့လုံမယ်ဆိုတဲ့အရာကိုเนาะသူ့အချိန်နဲ့သူပြင်းချိန်တိုင်းပြင်းတဲ့ life win chain နဲ့အချိန်ဆိုလွန့်တယ်အလုပ်လုပ်ချင်းဆိုလုပ်တယ်စာရေးတဲ့ချင်းဆိုစာရေးတယ်နော်ပြောတဲ့ချင်းဆိုပြောတယ်လုပ်နေရတာပြီးတော့လူကစက်ယုံမဟုတ်ဘူးဒါလည်းသိရစက်ယုံမဟုတ်တာဖြစ်တဲ့အတွက်အနာတော့ပေးရမစက်တီအောင်မှအနာပေးရသေးတာပဲစက်ယုံတာပြောတာနော်ဟောကျွန်တော်ဖုန်းနေဆိုလည်းအနာပေးရဖုန်းသုံးတာလေးကြားတိုင်းပူလာတာပဲလေးလာတာပဲနော်အဲ့တော့စက်ပစ္စည်းတွေတောင်မှနော်အနာပေးတဲ့အချိန်ကြီးရှိလူလည်းအနာပေးရမှာပြီးရင်ဘာမှမလုပ်ဘူးအဲ့ရတယ်ဝင်ပြီးဖုန်းသုံးနော်အဲ့လိုဖုန်းသုံးရင်းနဲ့ live လေးကြည့်နေတော့အကျိုးရှိလားမရှိဘူးလားအဲ့ဒါဆိုအကျိုးရှိတော့ဖုန်းတော့ဖုန်းသုံးတာပဲဒါပေမဲ့ဖုန်းသုံးရင်းနဲ့စာဖတ်တယ်ဖုန်းသုံးရင်းနဲ့ YouTube ကြည့်တယ် landing လုပ်တယ်နော်ဖုန်းသုံးရင်းနဲ့အဲကျွန်တော်တို့လူတွေနဲ့ဆက်သွယ်တယ်စကားပြောတယ်ယဉ်နီမှုတိဆောက်တယ်သဘောပေါက်လားမသိဘူးနော်ဆိုတော့ကောင်းကျိုးတစ်ခုမဟုတ်တစ်ခုဖြစ်ထွန်းအောင်လုပ်ရရမယ်နော်ခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်